2019ခုနှစ်ကတဝဲမှာမတော်တဆမှုဖြစ်ပွားခဲ့တဲ့အမျိုးအစားတူတက်မတော်ပိုင်းလေရင် Y8 ဟာဒီကနေ့မနက်ပိုင်းကရန်ကုန်လေစိတ်မှာပြေးလန်းချော်မှုဖြစ်ပွားခဲ့ပါတယ်။ပြေးလန်းကအတက်မှာအခုလိုလန်းချော်ခဲ့တာဖြစ်လို့ကွင်းကိုရှင်းလင်းဖို့အတွက်ရန်ကုန်လေစိတ်ကိုလက်ရှိမှာခေတ္တပိတ်ထားရပါတယ်။တက်မတော်လေရင်ပြန်တမ်းမဲ့မြို့နယ်ဖြစ်ပွားရတဲ့အသေးစိတ်အခြေအနေကိုတက်မတော်သတင်းမှန်ပြန်ကြားရေးအဖွဲ့ကဗိုလ်မှူးချုပ်ဇော်မင်းထွန်းကိုဆက်သွယ်မေးမြန်းခဲ့ပေမဲ့ဆက်သွယ်လို့မရခဲ့ပါဘူး။ကွင်းကိုခေတ္တပိတ်ထားတာကြောင့်ပြည်တွင်းလေကြောင်းလိုင်းက MNE နဲ့အဲကမ်ဘောဇာလေရင်လေးစင်းဟာနေပြည်တော်မှာတွားရောက်ဆင်းသက်ပြီးဆောင်ဆိုင်နေရတယ်လို့သိရပါတယ်။တရုတ်နိုင်ငံထုတ်စစ်ဘက်သုံးကုန်တင်လေရင်အမျိုးအစားဟာပြီးခဲ့တဲ့2019ခုနှစ်ကလည်းတနင်္သာရီကမ်းရိုးတမ်းမှာပြတ်ကျခဲ့ပြီးတမတော်အရာရှိတွေနဲ့မိသားစုတွေစုစုပေါင်း50ထက်မနည်းသေဆုံးခဲ့ရပါတယ်။